ရှိမှကြောက်ကနော်အားလုံးကျေးဇူးများတင်ပါတယ်လူချင်းများအားလုံးပေါ့ဖြတ်ကြည့်ကောင်းကြည့်ပေးပါစေကျေးဇူးများတင်ပါတယ်ရှင်